အားလုံးပဲမင်္ဂလာပါရှင်။ကျမဒီဆိုမဲ့ဒီချင်းလေးကတော့ဂီတဆာဆိုအစ္စလီမောင်မောင်ရေးထားတဲ့တကြံမှုဆိုတဲ့ချင်းလေးပဲဖြစ်ပါတယ်။ဒီချင်းလေးနဲ့အတူတူတွေ့ကမညီမငယ်ကတော့ရုပ်ရှင်တဲ့ဗီဒီယိုတရားဆောင်ရေနာခင်ဖြစ်ပါတယ်။နားဆင်ကြည့်ရှုကြပါရှင်။